တမန်ရက်တဲ့ဆယ်ရက်စောပြီးကျင်းပခဲ့တဲ့ဂျပန်နိုင်ငံရဲ့ Cherry ပန်းပွင့်ရာသီပွဲတော်အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။အခုနှစ် Cherry ပန်းပွင့်ရာသီပွဲတော်ဟာနှစ်ပေါင်း80တိုင်းအတွင်းပုံမှန်ကျင်းပနေကြရက်ထက်ဆယ်ရက်စောကျင်းပနိုင်ခဲ့တာဖြစ်ပြီးဂျပန်နိုင်ငံရဲ့ Sakura ပွဲတော်ဒါမှမဟုတ် Cherry ပန်းပွင့်ရာသီပွဲတော်လို့ခရီးသွားဧည့်သည်တွေကခေါ်ဆိုကြပါတယ်။ပွဲတော်ကိုဒေသခံတွေနဲ့ဧည့်သည်တွေကဆရာထက်တန်းစွာနဲ့မျှော်လင့်ထားပြီးပွဲတော်စတင်တဲ့မတ်လ14ရက်နေ့ကိုနိုင်ငံပိုင်ရုပ်မြင်သံကြားကနေဓာတ်ရိုက်ထုတ်လွှင့်ကြေညာခဲ့ပါတယ်။အဲဒီနောက်မှာဒေသအသီးသီးကဧည့်သည်တွေဟာတိုချိုကိုလာရောက်ကြပြီးပါတီနဲ့ပျော်ပွဲရှင်ဝဲတွေပြုလုပ်ပြီးပွဲတော်ရဲ့တရက်တာကိုဖျက်ဆီးကြပါတယ်။မတ်လရဲ့ပူနွေးတဲ့နေ့ရက်တွေကိုကြော်ဖြတ်ပြီးဖူးပွင့်လာတဲ့ Cherry ပန်းတွေဟာတပတ်ခန့်သာကြာတာကြောင့်နိုင်ငံသားတွေအနေနဲ့ပွဲတော်ကိုဆရာထက်တန်းစွာလာရောက်လဲပတ်တာလဲဖြစ်ပါတယ်။အခုနှစ်မှာတော့အရင်နှစ်တွေထက်ဆယ်ရက်စောပြီးပန်းတွေပွင့်ခဲ့တာဟာကဘာကြီးငင်းချမ်းဖို့အတွက်နမိတ်လက္ခဏာဖြစ်တယ်လို့ပွဲတော်လာရောက်ကြတဲ့ဧည့်သည်တွေကယုံကြည်နေကြပါတယ်။တိုချိုရှိဦးနိုပန်းချံကလည်းလင်းနေတွင်ပထမဆုံးအကြိမ်ဖြစ်ချယ်ရီပန်းမွန်တွေကိုကြည့်ရှုခန်းစားနိုင်ဖို့အတွက်ပန်းချံအတွင်းအစားအသောက်ယူဆောင်ခွင့်ကိုခွင့်ပြုလိုက်ပါတယ်။ပန်းချံရဲ့ Cherry Pumpkin Land နေရာတွေမှာတော့ဝိုင်းဖွဲ့စားတောက်တာကိုတားမြစ်ထားပေးမယ်လေ။ည၈နာရီအထိပါတီပွဲကျင်းပနိုင်မယ့်နေရာတွေကိုသတ်မှတ်ထားပေးပါရစေ။တိုချိုအစိုးရကတော့ Cherry ပန်းပွင့်ရာသီပွဲတော်ကို COVID-19 ကြောင့်နှစ်နှစ်တာပိတ်ထားခဲ့ပြီးအခုမှတော့ဖြေလျှော့ချက်တွေပြုလုပ်ပြီးပွဲတော်ကျင်းပခွင့်ပေးခဲ့တာဖြစ်သလိုတရက်ကိုခရီးသွားဧည့်သည်18,000ကျော်လာရောက်ကြတယ်လို့သိရပါရစေ။